mobile specialist ဖုန်းပြပြင်းတင်တဲ့အကြောင်းရယ် software subject နှစ်ခုဖြစ်တဲ့ android course နဲ့ ios course တို့ကိုလေ့လာကြည့်ပြပါမယ်အခုတော့ကျွန်တော်တို့တည်တံ့ခွဲထွက်တဲ့ hardware course ကဘလို့သင်တန်းဘလို့အချက်လက်တွေကိုသင်ကြားပေးလဲဘလို့ဤပညာတွေကိုသင်ကြားပေးလဲဆိုတာလေ့လာကြည့်ကြမယ် mobile specialist ဖုန်းပြပြင်းတင်တဲ့အကြောင်းရယ် hardware course မှာဆိုရင် electronic ကိုအခြေခံအစားပြီးတော့ဖုန်းဘုတ်ပေါ့ဖုန်းဘုတ်ဆိုဖုန်းရဲ့ circuit board ထဲမှာပါဝင်တဲ့များ component တစ်ခုချင်းစီရဲ့အသေးစိတ်အလုံးလုံးပုံကိုသင်ကြားပေးတယ်အဲ့လိုပဲမီတာတွေကိုအသုံးပြုပြီးတော့ component တစ်ခုချင်းစီကိုကျွမ်းကျင်သွားတိုင်တာနိုင်ဖို့အတွက်လည်းတင် जा ပေးတယ် resistor conductor diode transistor coil နဲ့ IC တစ်ခုချင်းစီအလုပ်လုပ်ပုံကို theory နဲ့တကွရှင်းလင်းတင်ပြပေးတယ် power IC CPU eMMC baseband IC network IC တွေကိုကျွမ်းကျင်သွားဖြုတ်တက်နိုင်ဖို့အတွက်တင် जा ပေးတယ် mobile specialist ဖုန်းပြပြင်တင်တဲ့အကြောင်းပေါ့နော်ဒီ bear ICU မဆိုရက်အနေငယ်အတွင်းမှာဖြုတ်တက်နိုင်အောင်တင် जा ပေးတယ်တင်းနဲ့တက်ပြီးတော့ရက်အနေငယ်အတွင်းမှာပဲ hardware course ကိုတက်ပြီးဆိုရင်ရက်အနေငယ်အတွင်းဒီ bear ICU မဆိုဖြုတ်တက်ကျွမ်းကျင်အောင်တင် जा ပေးတယ်အဲ့လိုပဲဖုန်းပုံမှာပါဝင်တဲ့အရေးကြီးတဲ့ CPU တို့ eMMC တို့ power IC တို့အစရှိတဲ့ IC တွေရဲ့လမ်းကြောင်းတွေကိုတစ်လုံးနဲ့တစ်လုံးလမ်းကြောင်းတွေပြီးတော့အဲ့ CPU eMMC power IC တို့ရဲ့တစ်လုံးနဲ့တစ်လုံးချိတ်ဆက်လှုပ်လှုပ်ပုံတွေနဲ့အချက်လက်တွေကို theory ကနေစပြီးတော့ကျွမ်းကျင်သွားတက်မြောက်တဲ့အစဉ်အထိသင်ကြားပေးတယ်။အာဒီဖုန်းနဲ့ပတ်သက်တဲ့ကျွန်တော် circuit diagram တွေကိုအသုံးပြုပြီးတော့ဖုန်းပုံမှာပါတဲ့လမ်းကြောင်းတွေပျောက်တာတို့ပြတ်တာတို့စသည့်အချက်လက်တွေကိုအချိန်တိုအတွင်းကြံပါကြုံနိုင်ရန်လမ်းကြောင်းတွေချိတ်ဆက်နိုင်ရန်ဘယ်လိုလေ့လာမလဲဆိုတာကိုတည်ကြားတင်ကြားပေးတယ်။ diagram တွေကိုအသုံးပြုပြီးတော့ PCB ဘုတ်ပေါ်မှာရှိတဲ့ဖုန်းဘုတ်ပေါ်မှာရှိတဲ့လမ်းကြောင်းတွေကိုလေ့လာရမှာအသေးစိတ်အချက်လက်တွေကိုအချိန်တိုအတွင်းနားလည်နိုင်စေဖို့ဆရာတွေကနေပြီးတော့ကြိုးစားတင် जा ပေးတယ်။ရေဝင်တာတို့ရှော့ကြတာတို့ပါဝါတည်တဲ့ဖုန်းတွေပေါ့ဗျာနော်ဒီလိုဖုန်းတွေအမျိုးမျိုးရဲ့ပြတ်ဘယ်ကနေပြီးတော့ပြတ်တနာစဖြစ်တယ်လဲဆိုတော့ error ရှာတာတို့ရှော့လိုက်ခြင်းတို့ကိုလည်းအသေးစိတ်တိပြောင်းတင် जा ပေးတယ်။ IME ကနားဖြစ်တဲ့အခါမှာဖုန်းဆက်သုံးလို့မရတဲ့အခြေအနေမျိုး product ID ပျောက်တဲ့အခြေအနေမျိုးဓာတ်ပုံဆိုပြီးတော့ဖုန်းကလုံးဝတက်မလာတော့ဘူး။စာရီချက်တွေကိုထူပေါက်တွေအသုံးပြုပြီးဘယ်လိုပြင်မလဲဆိုတာကိုလည်းဒီစိတ် mobile specialist ဖုန်းပြပြတင်လဲကြောင်းတင်ကြပါသေးတယ် Hello guys ဆောကော wife glory here from godomini.com ဒီတင်ကတော့ကျွန်တော်တို့က java ui ကျွန်တော်တို့တည်ဆောက်ခြင်းနဲ့ ui တွေကိုအရင်တော့ကျွန်တော်တို့ xml file တွေတည်ဆောက်တယ်အခုတော့ java တည်ဆောက်ကြည့်မယ်ဒါပေမဲ့ java တည်ဆောက်တော့ကျွန်တော်ကအသေးစိတ်မသွားဘူးလိုအပ်တဲ့တင်ကန်းတာတိုင်းမှာတော့လိုအပ်လာမှာတချို့တင်ကန်းတာတိုင်းမှာတော့အဲ့ကြရင်ကျွန်တော်လက်တွေ့လုပ်ပြပေးမယ်။ဘာကြောင့်လဲဆိုတော့ Google ရဲ့ recommendation အရာဆိုရင် Google recommend လုပ်ထားတာကတော့ဒီ UI နေအားလုံးကို XML file မှာတည်ဆောက်။ဒါမှသာလေ Android operating system လိုက်ပြီးတော့ Android screen size ပေါ်လိုက်ပြီးတော့တင်းလင်းမြောက်ပတ်တဲ့ UI ပုံစံတွေကိုပေါ့ဗျာ။အရွယ်အစားတွေကို Google ကအလိုလျောက် Android operating system ပြောင်းမိမှာဖြစ်တယ်။ဒါကြောင့်လို့ XML မှာတည်ဆောက်ခိုင်းတာ။ဒါပေမဲ့မိတ်ဆွေတို့မတက်ရမရှိအောင်လို့Java မှာ UI နေဖန်တီးတဲ့ပုံကိုကျွန်တော်ပြောပြပေးမယ်။ကျွန်တော်မင်းညစဉ်းစားဒီတင်ကန်းတာမလုပ်ခင်ထွက်ထဲဝင်အကြီးလုပ်ပြရင်ကောင်းမလားလို့ဒါပေမဲ့နောက်ပိုင်းကျရင်ကျွန်တော်ကတိတ်သုံးဝမှမဟုတ်ဘူး။လိုအပ်တဲ့အခါကျရင်ကျွန်တော်ထည့်ပြီးရှင်းပြသွားမှာဖြစ်တဲ့အတွက်ကြောင့်အသေးအတန်တော့ကျွန်တော်မလုပ်သွားဘူး။ကျွန်တော်လွယ်လွယ်လေးတစ်ခုပဲလုပ်သွားလိုက်မယ်။အဲ့တော့ XML မှာ UI နေကိုဖန်တီးတဲ့အခါမှာမိတ်ဆွေ linear layout တစ်ခုရှိတယ်။ Java မှာကြည့်လိုက် linear layout သူထဲမှာ text view တစ်ခုပါတယ်။ဒါသူ text view ပေါ်လိမ့်မယ်။ button view တစ်ခုပါတယ်။ button view ပါတယ်။ Okay ဒါကလွယ်လွယ်လေးပဲဗျာ XML မှာတိစောက်တာအဲ့တော့ Java မှာဒီလိုအခြေအနေမျိုးကိုကျွန်တော်ဘယ်လိုရောက်ရှိနိုင်လဲဆိုတာတစ်ချက်လေ့လာကြည့်မယ်။အဲ့တော့ဟဲ့မှာ linear layout ရှိမယ်။ linear layout ဆိုတာဒီအနီးအောင်ပြထားတဲ့ area တစ်ခုပဲ။အဲ့ဒီအဖြူအောင် area တွေတစ်ခုလုံးက linear layout ပဲ။အဲ့ဒီ linear layout ကိုကျွန်တော် Java ကနေတိစောက်ခြင်းနဲ့ XML ကနေဒီ bare bones code တွေအတိုင်းမတုံးမနဲ့ XML code တွေမတုံးမနဲ့ Java နဲ့တိတက်တိစောက်ခြင်းနဲ့ဆိုအရင်ဆုံးကျွန်တော်လုပ်ရမှာ linear layout ရဲ့ object တစ်ခုဖန်တီးပေးရမယ်။ပြီးရင်ကျွန်တော် new linear layout ဆိုပြီးတော့ linear layout class ကို reference လုပ်ရမယ်။ reference လုပ်ပြီးဆိုတာနဲ့ဘယ် context မှာတိစောက်မှာလဲဆိုတာပြရတယ်။ကျွန်တော် this လို့ပေးထားလိုက်တယ်။အဲ့ this ကိုကျွန်တော်ခဏကြာအသေးသေးရှင်းပြပေးမယ်။အခုတော့ကျွန်တော် this ဆိုတဲ့ content ကိုပေးလိုက်တယ်။ဒီ class ကိုပေးရလို့ပဲမိတ်ဆွေတို့သဘောပေါက်ထားလိုက်။ဒီ class က context တစ်ခုပဲဆိုပေါ့ဗျာနော်။အဲ့ကြောင့်ကျွန်တော်က this လို့လမ်းပေးထားတယ်။ဒါ linear layout object တစ်ခုတိစောက်တာ။ကျွန်တော် linear layout object တော့ရပြီဆိုရင်ဒီဘောက linear layout နဲ့အောက်က linear layout အဖွင့်နဲ့အပေရတယ်။အဲ့ဒီမှာရှိတဲ့ linear layout ကအရွယ်အစားလဲကျွန်တော်လိုရတဲ့ layout width နဲ့ layout height အဲ့တော့ layout width နဲ့ layout height ကိုကျွန်တော်တစ်ချက်ကြည့်ကြည့်မယ်ဘယ်လိုတိဆောက်လဲလို့ layout width နဲ့ layout height တိဆောက်ခြင်းကျွန်တော်က layout parameter ကနေတိဆောက်တယ် layout parameter ဟုတ်တယ်နော် layout parameter ဆိုတဲ့ class ကနေတိဆောက်တယ်အဲ့ဒီ class ကဘာလဲ width တွေ height တွေကိုသတ်မှတ်နိုင်တဲ့
dimension ကိုကျွန်တော်တို့ပေးရဲအဲ့တော့ layout parent dimension ဆိုရင် object ကိုတိစောက်ပြီးတော့ new layout parent ဆိုပြီးတော့ကျွန်တော်တို့ရဲ့ linear layout ရဲ့ width ကို match parent ထားတယ် linear layout ရဲ့ height ကိုဟို match parent ထားတယ်ကြည့်လိုက်မေးဆွေတို့မှာ match parent ဆိုပြီးတွေ့ရနိုင်တယ် okay ဒါ linear layout တိစောက်တာအခုက layout parent ဆိုတာအမြင့်နေအကျယ်တွေပဲတိစောက်ရနေတာအဲ့အမြင့်အကျယ်ကဟဲ့ဒီ linear layout တော့ပါဘောက linear layout object အတော့ပါတော့မပြောရသေးဘူးပြောကြည့်လဲဆိုရင်ကျွန်တော်တို့ကအဲ့ဒီအမြင့်နေ l out ဆိုပြီးတော့ linear layout. set layout pattern layout pattern ဆိုတော့အွယ်အစားချိန်ပဲဘယ်အွယ်အစားလဲဆိုတော့ diamond ဆိုတော့ကျွန်တော်ကအပေါ်တိစောက်ခဲ့တယ် match parent နဲ့ match parent ဆိုတော့ height နဲ့ width နှစ်ခုကိုအဲ့ဒီရဲ့ linear layout object မှာလာထည့်ပေးလိုက်တယ် linear layout. set layout pattern ပေါ့ dimension ဆိုပြီးတော့ okay good ဒါဆိုရင်တော့ကျွန်တော် linear layout ကိုအလွယ်တကူရလာလိမ့်မယ်ခဏတည်းကျွန်တော်ကလက်တွေ့ကုတ်သွားရေးမှာတော့တဲ့မိတ်ဆွေတို့သဘောပေါက်အောင်ရှင်းပြတာအဲ့ linear layout ရှိသွားပြီဆိုကျွန်တော်ဘာလုပ်မလဲ text view တစ်ခုတည်ဆောက်ရမယ်ပြီးတော့ button view တစ်ခုတည်ဆောက်ရမယ်အဲ့ text view တည်ဆောက်မယ်ဆိုရင်လည်းကျွန်တော် text view တော့ object တစ်ခုတည်ဆောက်ပေးလိုက် tv is equal to new text view ဆိုပြီးတော့ context ကို d class ကိုလမ်းပေးတာအဲ့လိုပဲ button ကိုလည်းကျွန်တော်က new button ဆိုပြီးတော့ reference လုပ်ပြီးရင် date ဆိုပြီးတော့ d class ကိုဟိုလမ်းပို့ထားလိုက် context အဖြစ်ဒါဆိုရင် text view နဲ့ button view ကို object တွေတည်ဆောက်ပေးပြီးသူတို့မှလည်းကျွန်တော် layout width နဲ့ height တွေပါတယ်အဲ့တော့ text view ရဲ့ layout width က content text view ရဲ့ layout height ကလည်း work content ပဲ button view ရဲ့ layout width က layout height ကိုကလည်း work content ပဲအဲ့တော့ကျွန်တော်ကဒါ layout object တစ်ခုဟိုရွယ်စား object တစ်ခုတည်ဆောက်မယ် layout parent ကနေပြီးတော့ parameter ကနေပြီးတော့ v dimension ဆိုပြီးတော့ dimension ပေါ့ view တွေရဲ့ dimension ဖြစ်ပြီးတော့ new layout parent အဲ့မှာ layout parent. work content layout parent. work content ဆိုပြီးတော့ height အတွက်လည်း work content ပဲ shear width အတွက်လည်း work content ပဲကျွန်တော်ထားခဲ့တယ်အဲ့တော့ရလာတဲ့ parent ဒါကကျွန်တော်တို့ကအမြင့်နဲ့အကျယ်ကိုတိစောက်တာပဲရှိတယ်အဲ့ဒီအမြင့်နဲ့အကျယ်ကို text view နဲ့ button view တို့မှာအသုံးပြုမယ်လို့ပြောပေးရမယ်အဲ့တော့ tv view. set layout parent ကိုကျွန်တော်တိစောက်လိုက်တယ် v diamond အဲ့လိုပဲ tv bdn top. set layout parent ကိုလည်းကျွန်တော် bdn top မဟုတ်ဘူးကျွန်တော် bdn ဖြစ်ရမှာ bdn. set layout parent ကိုလည်း v diamond လို့ပဲပေးလိုက်မယ် okay ဒါဆိုရင်ကျွန်တော်ကအရွယ်အစားတက်မှတ်ပြီးသွားပြီအဲ့တော့တစ်ခုကြံနေတယ်ဗျာကျွန်တော်တို့ဒီမှာဆိုရင် xml မှာ xml မှာဆိုရင်တွေ့ရတာက Android text ဆိုပြီးဒီ text view မှာပုံမဲ့စာတာ text view လို့ပေးထားတယ်အဲ့လိုပဲ button view မှာပုံမဲ့စာတာ Android text button လို့ပေးထားတယ်ဒါဆိုရင်ကျွန်တော်ကဟဲ့ဒီ BDN မှာ BDN object လေးမှာ button object ဖြစ်တဲ့ BDN လေးမှာစာတာလာထည့်ပေးမယ်အဲ့လိုပဲ text view object ဖြစ်တဲ့ TV view မှာစာတာလာထည့်ပေးမယ်ပြီးတော့ကျွန်တော်က TV.setText ကို text view လို့ချလိုက်တယ်အဲ့လိုပဲ bdm. set text ဆိုပြီးတော့ကျွန်တော်ဘတ်တန်လို့ဟိုစာတာတက်မှတ်လိုက်တယ်။ဒါဆိုရင်ကျွန်တော်ကစာတာလည်းရလာပြီ view လည်းရလာပြီ။ဟို text view လည်းရလာပြီ။ဒါပေမဲ့အဲ့စာတာနဲ့ text view ကိုကျွန်တော်အစောကတိစောက်ခဲ့တဲ့ linear layout ထဲကိုထည့်ပေးရမယ်။အဲ့တော့ကျွန်တော်က l out ဆိုပြီးအစောကတိစောက်ခဲ့တဲ့အစောကစာမျက်နှာမှာတိစောက်ခဲ့ရတယ်နော်။ l out. add view ဆိုပြီးတော့ view ထည့်မယ် tv view နဲ့ l out. add view ဆိုပြီးတော့ bdm. top ကိုထည့်လိုက်မယ်။ဒါဆိုမှကျွန်တော်က layout ထဲကိုဒီမှာလာကြည့်လိုက်pattern နဲ့ text view လေးရောက်လာနိုင်မယ်။ဒါပေမဲ့ရောက်လာရဆိုရင် content တော့မဖြစ်သေးဘူး။ set content view မှာကျွန်တော်နေရာချပေးအောင်မယ်။အဲ့တော့ကျွန်တော်က set content view ကို l out l out r out မဟုတ်ဘူးကျွန်တော်မှားရေးထားတော့ l out လို့ထားထားပေးမယ်။ဘာကြောင့်လဲကျွန်တော်ရဲ့ linear layout က content view ဖြစ်မှာမဟုတ်လို့။ okay ဒါကတော့ java နဲ့ ui တိစောက်တဲ့ကိုအခုကျွန်တော်လက်တွေသွားလုပ်ကြည့်ရမယ်။ဒီဟာဒီသင်ခန်းစာပြင်ကျွန်တော်လေ့လာမှာ condominium design ဆိုကျွန်တော် design အလှလေးတစ်ခုလုပ်ကြရမယ်။မိတ်ဆွေတို့ပြင်နေမှာဆိုတော့okay အဲ့တော့ py ဆိုတော့ကျွန်တော်ကိုပိတ်လိုက်တော့မယ်ပိတ်ပြီးတော့ကျွန်တော်ဒီ project ကိုဖွင့်မယ်ဒါက book or space ကျွန်တော် 008 activity ရဲ့ intern py ဆိုတော့အခုဟို layout တွေ ui တွေအကြောင်းကိုပြောတယ်တင်ကန်းစာရောက်ပြီဒီတစ်ချက်ကျွန်တော် project အတူတည်ဆောက်မယ် new android application project project name ကိုကျွန်တော်ကproject application name ကိုကြာတော့ကျွန်တော်ကjava ui လို့ပြောလိုက်မယ် java ui လို့ပြောလိုက်မယ် project name ကိုကြာတော့ကျွန်တော်ရှေ့မှာတန်ဖိုးလေးနည်းနည်းခန့်ခြင်းနဲ့0009 underscore ကပြီးရင်ဒီမှာကျတော့ WAFV ရ Wi-Fi AADR Android Developer School ရတယ် CODE ဆိုရင်စိတ်ပြောင်းနေလို့ codominier. java ui လို့ပြောလိုက်မယ် good အဲ့တော့ tag sdk ကိုကျွန်တော်က kick cap ပဲထားလိုက်မယ်ကျွန်တော်အားလုံးအတူတူပဲ next ပဲ set သွားမယ် next ပဲ set သွားမယ် next ပဲ set သွားမယ် plan activity ထားလိုက်မယ်ဒီမှာကတော့ main ကျွန်တော်တို့ကဒီမှာလဲ၄ယောက်မှာလဲ main ပဲထားခဲ့လိုက်မယ် finish okay good ဒါဆိုကျွန်တော်က relative ၄ယောက်နဲ့ demo တစ်ခုပေးတယ်ကျွန်တော်သုံးရမှာ linear ၄ယောက်ဒီတင်ကန်းလာမှာ relative ၄ယောက်လဲကျွန်တော်တိတက်လေးလာမှာရှင်းဒါပေမဲ့အခုလောလောဆယ်တော့ခဏတိခံအောင် good okay relative ၄ယောက်ကို line ရဲ့ linear ၄ယောက်လို့ပြောင်းထားမေးဆွေတို့ဒီမှာလဲ relative ၄ယောက်အပိတ်ကို
line ya linear 4 ယောက်လို့ပြန်ပြောင်းထားမယ် control shift f format ချမယ်ဒါဒီကျွန်တော်မလိုဘူးတစ်ချက်ဖြတ်ထားလိုက် delete linear 4ယောက်ဆိုကျွန်တော် vertical တုံးပါလား horizontal နဲ့တုံးပါလား orientation ကိုကြီးညာပြရအဲ့တော့ကျွန်တော်က orientation ကို vertical လို့တစ်ချက်ပြောထားမယ် vertical လို့ပြောရတဲ့အတွက်ကြောင့်အဲ့ဒီ view အတွင်းမှာရှိတဲ့စာတာတို့မဟုတ် button အားလုံး view တွေအားလုံးကအပေါ်အောက်လာနိုင်မယ်သူကျွန်တော် button view လေးတစ်ခုတည်ဆောက်မယ်သူ button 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 view ပိတ်ထားမယ်ပြီးရင် view တိုင်းမှာ width နဲ့ height နဲ့ပါမှာဖြစ်တဲ့အတွက် width ကိုကျွန်တော်က width content အဲ့လိုပဲ height ကိုကြတော့လဲ width content ပဲကျွန်တော်ထားပေးနိုင်မယ်ကြည့် button မှာပါမယ့် text လေးကိုလည်းကျွန်တော်တည်ဆောက်အောင်မယ် button.text ဆိုပြီးတော့သူကျွန်တော်က button လိုပဲပိတ်ထားမယ်လို့လည်းကူကူပဲဒီမှာကျတော့လည်းကျွန်တော်က string နဲ့မကြီးညာတော့ဘဲနဲ့ string နဲ့ကြီးညာလဲပြည့်တာမရှိဘူးဒါပေမဲ့ကျွန်တော်ကမိတ်ဆွေကိုပို့ရှင်းအောင်လို့လွယ်အောင်ပဲကျွန်တော်ဒီ text view ဖြစ်မှာ we ဖြစ်နေတယ် text view လို့ကြီးညာထားမယ်။ဒါဆိုကျွန်တော်အဲ့ဒီပုံစံဖြစ်တဲ့ text view နဲ့ button လေးကိုတွေ့ရလိမ့်မယ်မိတ်ဆွေတို့။ဒါကကျွန်တော် XML ကနေတည်ဆောက်တာဒီလိုမျိုးအခြေအနေကိုပဲကျွန်တော်တို့က Java ကနေကိုယ်တိုင်တည်ဆောက်မယ်။ဒါတော့မတုံးတော့ဘူးပေါ့။ဒါမျိုးဖြစ်လာအောင် Java နဲ့ရေးမယ်ပေါ့ဗျာနော်။အဲ့တော့ကျွန်တော်ဘယ်လိုသွားမလဲ main ကိုသွားမယ် main ကိုသွားပြီးတော့ဒီမှာတစ်ချက်ဖြတ်ထားမလိုတဲ့ method တွေကိုပြီးကျွန်တော်ဒီမှာလည်းတစ်ချက်ဖြတ်ထားလိုက်။ save ကိုတစ်ချက်နေမယ်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်အရင်ဆုံး emulator ကိုတစ်ချက် run လာလိုက်မယ်နောက်ဆိုကြာပါဆိုလို့ကျွန်တော်က scale app နည်းနည်းလုပ်လိုက်မယ် launch နေရာဟိုကအေးရဟိုတန်မန်းတကားလာပြီတက်နေတော့အဲ့ဒါကြောင့်လို့အတန်နည်းနည်းကျင်လား sorry ပဲအဲ့ဒါတကောင်းအောက်ချထားမယ်ကျွန်တော်တို့ကပြန်ပြီးတော့ပြန်ကြည့်ကြည့်မယ်ကျွန်တော်တို့အခုတိစောက်မှာပါတယ်လေ but linear လေးယောက်တစ်ခုပါမယ် text view တစ်ခုပါမယ် button view ပါမယ်အဲ့ linear လေးယောက်က view group ဖြစ်မယ်ဒီ button view နဲ့ text view ကအဲ့ linear လေးယောက် view group အထဲမှာပါတဲ့ view လေးနှစ်ခုဖြစ်မယ်အဲ့တော့ linear လေးယောက်သုံးခုလုံးကိုကျွန်တော် global ပဲချိန်ညာလိုက်မယ် global ချိန်ညာဆို private linear linear လေးယောက်တို့ကျွန်တော် out လို့နာမည်ပေးထားမယ် good အဲ့လိုပဲ private button တစ်ခုပါမယ်ဆိုတော့ button btn လို့နာမည်ပေးထားမယ် private text view တစ်ခုပါမယ်ဆိုတော့ text view t view လို့နာမည်ပေးထားမယ်good အဲ့ control shift on နဲ့ import လုပ်တာကျွန်တော်တို့ button တွေ tag view တွေကိုဒါဆိုရင် object တုံးခုရလာပြီအဲ့ဒီ object တွေက linear လေးယောက်ရဲ့ button ရဲ့ tag view ရဲ့ဖြစ်တယ်သူတို့ကကျွန်တော်ကလာပြီးတော့ဒီမှာလာပြီးအလုပ်လာလုပ်တော့မယ် set corner view ရဲ့အပေါ်မှာအလုပ်လုပ်မယ်ပြီးကြရင်ကျွန်တော် data မတုံးလို့ပြောထားတာလေနော်ဒီ main view ကိုမတုံး main လေးယောက်ကိုမတုံးအဲ့ဒါတော့မတုံးခဏကြာပြင်မယ်အရင်ဆုံးကျွန်တော် linear လေးယောက်ကိုလာပြီး reference လုပ်ပေးမယ်အဲ့လိုပဲ button ရော tag view ရောကို reference လုပ်ပေးမယ်အဲ့တော့ကျွန်တော် lout က new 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 linear linear layout ဖြစ်ကြအောင်ပြောမယ်သူ့ကြောင့်ကျွန်တော်က disk ဆိုတဲ့ context ကိုပို့ပေးမယ်အဲ disk ဆိုတာမိတ်ဆိုတော့ context မှာမဟုတ်တာလို့ပြောလိုက်မယ် disk ကဘာအောင်ညွှန်းတာလဲ main ကိုညွှန်းတာဘာကြောင့် main က context ဖြစ်ရတာလဲသူ extend လုပ်ထားတဲ့ action မှာ activity ကငါ context ကို extend လုပ်ထားလို့အဲ့တော့ action မှာ activity က context ကို extend လုပ်ထားတဲ့အခါကျတော့ action နဲ့ activity ရဲ့ဆွာအားမှာ extra activity မှာလည်း content ရဲ့ဆွာအားပါတယ်အဲ့ content ရဲ့ဆွာအားပါတယ် extra activity ကိုပြန်ပြီးတော့ extend လုပ်ထားတဲ့ကျွန်တော်တို့ရဲ့ sub class လေးဖြစ်တဲ့ main ကလည်း context ကို content ရဲ့ဆွာအားကိုရလိမ့်မယ်ပေါ့နော်ဒီလိုတွားတာဗျာကျွန်တော်တို့က main ဆိုတော့ extend ဆိုအမူဆက်ခံတဲ့အကြောင်းတော့ဘာမှမပေါ့လို့ကျွန်တော်ကဒီ contx context က context ကိုဘယ်သူက extend လုပ်ထားလဲဆိုတော့ action bar activity က extend လုပ်ထားတယ်အဲ့ action bar activity မှာကျွန်တော်တို့ရဲ့ main class က extend လုပ်ထားတယ်။အဲ့တော့ action bar activity မှာ context လုပ်နိုင်တဲ့ဆွမ်းအားအလုံးနေရာအားလုံးပါမယ်။အဲ့လိုပဲဒီ main မှာလည်းဒီ action bar ကပါတဲ့အတွက်ကြောင့် action bar ထဲမှာပါလာတဲ့အပူထပ်တိုးပါလာတဲ့ context ဆွမ်းအားကိုလည်းဘယ်သူကရမလဲ။ဒီ main ကနှစ်ခုလုံးကိုရမယ်။ context ဆွမ်းအားရောသူ extend လုပ်လိုက်တဲ့ action bar activity ရဲ့ဆွမ်းအားရောရမယ်။ activity ရဲ့ဆွမ်းအားရော good အဲ့တော့ main ဆိုတာဘာကြောင့်ကျွန်တော်တို့က context ဆိုရင် this ဆိုပြီး main ကိုလမ်းညွှန်လို့ရတယ်ဆိုတော့သဘောပေါက်ပြီ main မှာဘာတွေပါလာတယ်လဲ context for action bar activity ကိုဆွာအကုန်ပါလို့ okay good အဲ့တော့ကျွန်တော်တို့က linear layout ကို reference လုပ်ပြီးွားပြီအဲ့လိုပဲကျွန်တော်က button view ကိုလည်း x equal to new btd1 button ဆိုပြီးတော့ disk ဆိုပြီးဒီ class ကိုလမ်းပေးမယ် context အဖြစ်အဲ့လိုပဲကျွန်တော်က text view ကိုလည်း tiw view ကိုလည်း new btd1 button disk ဆိုပြီးလမ်းပေးထားလိုက်မယ်အဲ့တော့ object တုံးကလုံး reference လုပ်ပြီးပြီဒါပေမဲ့ object ရှိအောင်လည်းပြီးလား linear လေးယောက်ရှိသွားပြီ linear လေးယောက်ဒီကောင်းတဲ့လေးရှိပြီပေါ့ဒါဆိုတူတက်ကျွန်တော်တို့ဘာလို့လဲ width နဲ့ height နဲ့လို့တယ် width နဲ့ height ကိုကျွန်တော်တည်ဆောက်ပေးရမယ်အဲ့တော့ width နဲ့ height နဲ့ကိုတည်ဆောက်နိုင်တာလေးယောက်ပါတော့ object ဒီမှာကျွန်တော်တို့လေးယောက် PIN ပါရန်လို့ထည့်လို့ရတယ်အဲ့ပြည့်နာတစ်ခုရှိတယ်သူက API မတွင်ပြည့်နာတက်တယ်ထားလိုက်ကျွန်တော်လေးယောက်ပါရန်သူ dimension လို့ပြောလိုက်မယ်သူကဘာလို့ပေးမှာလဲ DIMEN SI1 dimension ဆိုတော့အရွယ်အစားတက်မှတ်ပေးမှာပြန်ရင်တက်မှတ်မှာလဲကျွန်တော် new layout PIMS param
when I had good market at all, Leo Parent dot Leo PAIMS Parent dot throw a linear Leo one Biba is a right Pimari, Matasila, linear Leo one, we got match pair one, a little high gale, match pair of Pimara, Jamujoa, linear Leo dot match pair on Yuha, a little Leo Parent dot sorry, Leo PAIMS Parent dot match pair on Yuha, Daga, we do a high to the Chenamalaji, Leo Paramajoro, when a high to the object Nakuta. ပါရမီတာနှစ်ခုတောင်းလိုက်မယ်โอเคကြည့်အဲ့တော့ကျွန်တော်တို့ဘောပေါ်မှာကျွန်တော်လေးရောက်ပါရတစ်ခုတိဆောက်လိုက်ပြီသူကဝက်ကောဟိုက်ကောမှာမက်ချ်ပေးရမှာဖြစ်နေတယ်အဲ့တော့အဲ့ဒီလေးရောက်ကဘလူးအတွက်ဆိုကြရေးတိဆောက်တာလေလီနီယာလေးရောက်အတွက်အဲ့ဒီဒိုင်မန်ရှင်อ่ะအဲ့တော့ကျွန်တော်ဘာလို့ပြီးလိုက်မလဲ l of ဆက်ပီအိုင်ဆက်လေးရောက်ပါရန်လေးရောက်ပါရန်ကျွန်တော်ကဘဝ2.2ရေးတိဆောက်ထားတဲ့ဒိုင်မန်ရှင်လို့ထည့်ပြီးလိုက်ဒါဆိုရင်ကျွန်တော်ဘာဖြစ်သွားမလဲကျွန်တော်ခုကြာပါယူရတဲ့တိဆောက်လိုက်တဲ့အန်အောက်ဆိုတဲ့လီနီယာလေးရောက်ရဲ့ဝင်းနဲ့ဟိုက်နှစ်ခုလောကမက်ချ်ပေးရမက်ချ်ပေးရနေဖြစ်သွားလိမ့်မယ်โอเคကြည့် ဒီမှာလည်း new linear layout dot layout ပါလာလို့ယူမယ်အဲ့လိုပဲအဲ့ဒီမှာလည်း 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 new linear layout dot layout ပါလာလို
ဲ့ပါတယ်နောက်တစ်ထိုင်မရှင်တစ်ခုတည်ဆောက်မယ် RN linear 4ယောက် dot 4ယောက် parent တို့ကကျွန်တော် VDI ambient dimension view ရဲ့ dimension လို့ပြောလိုက်မယ်ညီဦး RN linear linear 4ယောက် dot 4ယောက် parent အမှမှာ4ယောက် parent dot တို့က work content ထားမယ်အဲ့လိုပဲ4ယောက် PIMS parent dot ဒီကူလဲ work content ထားမယ်ဘာကြောင့်လဲကျွန်တော် text view ရော button view ရောနှစ်ခုလုံးကဝင်တဲ့ height ဒီမှာ work content ဖြစ်နေလို့ဒါဆိုရင်ကျွန်တော်ကဟဲ့ text view နဲ့ button view တို့က dimension ကိုရပြီအဲ့ဒီ dimension ကိုသုံးပြီးတော့ pdn dot set layout parent ကို v dimension လို့တစ်ချက်ပေးလိုက်ဘာကြောင့်လဲသူတို့အတွက်ကျွန်တော် work content ဆိုပြီးတော့ v dimension ဆိုတဲ့ dimension ကိုတိဆောက်ခဲ့ပေးလို့ okay ပြီးရင်ကျွန်တော်က t view dot set dim set layout parent အမှမှာကျွန်တော်တို့ကသူ့ရဲ့ parameter ကိုဘာလို့ပေးမလဲပါရမီတာဝင်းနဲ့ height ရှိတဲ့ပါရမီတာဆိုတော့ကျွန်တော်တို့ပုံမှန်တိဆောက်ခဲ့တဲ့ v diamond ကိုပြင်ပြင်ပေးလိုက်မယ်။ Okay ကိုအဲ့ဒါဆိုရင် button view လည်းရပြီ၊လေးယောက်လည်းရပြီ။အော် linear လေးယောက်လည်းရပြီ button view လည်းရပြီ text view လည်းရပြီ။အဲ့ဒီ text view မှာတစ်ချက်တတိထားခြင်းသူတို့မှာကျွန်တော်တို့ကလေးယောက် width တွေ height တွေဒါနေမဟုတ်ခွဲနဲ့ android text ဆိုပြီး text view ပါတယ်။အော်ဒီ button မှာလည်းကျွန်တော် android text ဆိုပြီး button ပါတယ်။အဲ့လိုကျွန်တော်တို့ထည့်ကြမယ်။ဒီလိုထည့်ဖို့အတွက်ကျွန်တော်က t view .set txt text ဆိုတဲ့ method ကိုသုံးမယ်။အဲတို့ text view မှာစာသားထည့်မယ်လို့ပြောတာပေါ့။ဘာစာသားထည့်ကြအောင်ကျွန်တော် text view ဆိုတဲ့စာသားထည့်ကြတာ။အဲ့လိုပဲကျွန်တော်က btn ဆိုတဲ့ button view မှာလည်း set text method ကိုသုံးပြီးတော့စာသားထည့်မယ်။ဘာလဲ button ဆိုတဲ့စာသားလေးကိုထည့်ချလိုက်မယ်။ okay ဒါဆိုရင်ကျွန်တော်ကစာသားတွေထည့်ပြီးသွားပြီ text view အတွက်ပေါ့ button view အတွက်ပေါ့ပေါ့နော်။ဒါကျွန်တော်ဒီမှာကြည့်နေမယ်ဒါအောင်မသုံးဘူးလေနော်။ဒါဟိုကျွန်တော်ဒီလိုနဲ့တစ်ထပ်တည်းတူအောင်တိဆောက်ပြတာ။ okay ကျွန်တော်စာသားလည်းထည့်ပြီးသွားပြီဆိုတော့ကျွန်တော်တစ်ခုလုပ်ဖို့လိုတယ်။ဒါအခုကျွန်တော်တိဆောက်ထားတဲ့ပုံရဆိုရင် linear လေးယောက်ကတက်တက်button view ကတက်တက် tv view ကတက်တက်ပေါ့ဗျာ text view ကတက်တက်သူတို့ကျွန်တော်တို့က hey text view နဲ့ hey button view တို့ကို linear လေးယောက်တည်းကိုတွားထည့်ခြင်းတယ်ဒါဆိုရင်ကျွန်တော်ကဘယ်လိုထည့်လို့ရလဲ and out.app view ဆိုပြီးတော့ဘာထည့်မလဲအရင်ဆုံး text view ကိုထည့်မယ်ဒါဆို text view ကအပေါ်မှာရောက်မှာပေါ့အဲ့လိုပဲကျွန်တော်တို့က button ကိုလည်းတွားထည့်မယ်အဲ့တော့ l out.add view ဆိုပြီးတော့ဘာကိုထည့်မလဲ ptn ကိုကျွန်တော်တို့ထည့်ချလိုက်မယ်ကဒီအချိန်လေးသိဆိုဘာဖြစ်သွားလဲကျွန်တော် linear လေးယောက်ရှိပြီ linear လေးယောက်တည်းကိုလည်း button နဲ့ text view နဲ့တိဆောက်ပြီးပြီးတော့အဲ့ linear လေးယောက်တည်းကို button နဲ့ text view ကိုလည်း height လိုလာထည့်ပြီးသွားပြီအခုကျွန်တော်နောက်ဆုံးတစ်ဆင့်ပဲလုပ်ရလို့ရတယ်အဲ့ဒါဘာလဲလဲဆိုတော့ဟဲ့ဒီလေးယောက်ဟို linear လေးယောက်ကိုကျွန်တော်ရဲ့ content view ရဲ့လေးယောက်အဖြစ်တက်မှတ်ပေးရမယ် main ကိုကျွန်တော်မသုံးတော့ဘူးအဲ့တော့ linear လေးယောက်ကိုသုံးမယ်ဆိုတော့ and out ဆိုပြီးတော့ကျွန်တော် allow ကို linear ဟို set content view ဖြစ်တက်မှတ်ပေးလိုက်ပြီးရင်ကျွန်တော်ပြန်တော့တစ်ချက်လုပ်မယ်ကျွန်တော် emulator မှာ run ရမယ်ခဏဆောင်ရမယ်ဒီနေ့ကတကားပြင်နေတော့အာယုံကလိုရောအိုကေအလုပ်တော့လုပ်နေပြီတင်တယ်ကျွန်တော်ခဏဆောင်ပြီးလိုက်မယ်
Okay, ya, you know, tax you ne pattern lo ya bi. Ba ma pyan na nen ne shi ne tax you a tax view pon tan ma pyo ma paw u. Pattern a lo paw de. Linear 4 yaw ye chanaw a 4 yaw ko horizon ne phit ni de chanaw a vertical tha ma chanaw a ra tha au me ke de. Ba de le linear 4 yaw ma chanaw a orientation a vertical phit ya me no. Pe de chanaw chanaw a ra au setting twa cha me. And sorry l r dot set set layer set orientation was sorry set orientation ta shi la orientation alignment linear layout dot but chuno vertical tha chin la so vertical lo tha bi lai da cha ma chuno lo wa hai ma paw la de text view ne button view wa a paw aw paw ma pi lo chuno di text view wa button view phit ni de tacha pyan chi me da ma button lo chuno lo yee mi da de text view so yin text view lo yee ya ma paw good အဲ့တော့အားလုံး okay ပါပြီနောက်တစ်ခါကျွန်တော်ပေးရမှာဆိုပြီးတစ်ခေါက်ပြန်လုပ်ကြည့်လိုက်ဒါဆိုရင်ကျွန်တော် text view နဲ့ button view အတိအကျဖြစ်လာမယ်အဲ့လိုပဲ vertical ဖြစ်တဲ့အကြောင်းအပေါ်အောက်ပြနိုင်တယ် There we go text view ရ button view ရလာပြီကျေးဇူးများတင်ပါတယ် wifi ကိုလာပါ coromia.com ပါဒါကျွန်တော်အလွယ်ပဲပြခဲ့တာနော်မိတ်ဆွေနောက်ပိုင်းကျရင်ကျွန်တော်ကဟိုရုပ်တရက်ကျွန်တော်လိုအပ်လာတဲ့အချိန်ကြရင်အဆမတုံးလို့မရတဲ့အခြေအနေမျိုးကြုံတတ်တယ်။အဲ့ဒီအချိန်ကျရင်ကျွန်တော်ကဒိုင်ယလော့ဘောက်တွေပါတီဆောက်ရင်ဒါမျိုးနဲ့တီဆောက်သွားမှာနော်။အဲ့ဒါကြောင့်မိတ်ဆွေတို့ကြောင်မနေဖို့လိုတယ်။ဒါပေမဲ့တခုတော့ရှိတယ်။ Java နဲ့ကျွန်တော်က UI တီဆောက်တယ်ဆိုတော့ Google ကဟိုဒါတအားလိုရရင်တော့မတီဘူးပေါ့မတက်နိုင်ဘူးပေါ့ဗျာနော်။ဒါပေမဲ့ပုံမှန်အဖြစ် UI တီဆောက်ရင်တော့အဲ့ဒီ XML နဲ့တီဆောက်ဖို့ Google ကအကြံပြုထားတယ်။ကျေးဇူးများတင်ပါတယ်။